အလွန်သောယောဂီသူတော်စင်များနမောတတဖြစ်မြတ်စွာဘုရားရှင်အားရှိခိုးကြပါမည်။နမောတတဘဂဝတ္တအာရဟတ္တသမ္မာသမ္ဗုဒ္ဓတ။နမောတတဘဂဝတ္တအာရဟတ္တ သမ္မာသမ္ဗုဒ္ဓဿနမောတဿဘဂဝတောသမ္ဗုဒ္ဓဿအလုံးစုံသောယောဂီတို့ရိုစင်မြတ်တင်ပလင်ခွင့်ပြုတော် တရားဓမ္မအကျင့်သုံးကြမယ် بوا းများကြမယ်သင်ပလင်စက်ခွေပြီဆိုကြရေကယောဂိရောကစနစ်တကြပြည့်စင်လုံပြင်စရာမလိုတော့တဲ့အနှောင့်အယှက်မဖြစ်နိုင်တဲ့သန္တာကိုအိရာဘုဂ်ကိုပြည့်စင်ကြရမယ် ေဗလ္လဘုမ္မာညံပဲလက်ကိုအတာလေတ္တခါကိုခတ်ဆန်ဆန်တိထာဥက္ကံကိုတတ္တမမ္မထပ်ပြီးရော ခန္ဓာကိုယ်ကြီးကိုကိုယ်နဲ့မဆိုင်သလိုကိုယ်နဲ့မပတ်သက်သလိုနှလုံးသွင်းလိုက်ပါ။ယခုထိုင်းနေတဲ့ခန္ဓာကိုယ်ကြီးဒီငါခန္ဓာလေးမဟုတ်ဘူး၊ကံနဲ့လေးမပတ်သက်ဘူး၊ကံနဲ့လေးမသက်ဆိုင်တော့ဘူး။သူရဲ့သဘာဝကလေးအတန်ဖြစ်ရှင်တိုင်းဖြစ်နေတဲ့ခန္ဓာကိုယ်ကြီးတဲ့။

မိမိနှင့်မဆိုင်သလိုမိမိနှင့်မပသက်သလိုကိုယ်ခန္ဓာမဟုတ်သလိုကိုယ်ခန္ဓာမဟုတ်သလိုနှလုံးသွင်းလိုက်ပါ వీరోయోగీరో ఖండదేమ తబావ వదయ్యా శిబ్బోనిజరే దాగాలే అతన్గొ జ్ఞనీరా తబావ వదయ్యా యసిగా మినిరా గాలే తబావ వదయ్యా జారో తీనిరా గాలే తబావ వదయ్యా మినిరా గాలే తబావ వదయ్యా သဘာဝတရားတွေသူအလုတ်သူလုတ်ဆောင်နေကြပါ၏သဘာဝတရားများသူအလုတ်သူလုတ်ဆောင်နေကြပါ၏ပူနေတာကလေသဘာဝတရားွှဲခြွတ်ခြင်းဆိုတဲ့ရုပ်သိနေတာကလေသဘာဝတရားသဘာဝတရားများသောယောဂီတို့သူတို့အလုတ်သူတို့လုတ်ဆောင်နေကြသည်သူတို့အလုတ်သူတို့လုတ်ဆောင်နေကြသည်

သဘာဝတရားတွေသူ့အလောက်သူလောက <c oughs> ်နေကြတယ်လို့တရားလေးနှလုံးသွင်းပေးသဘာဝတရားများသူ့အလောက်သူလုံဆောင်နေကြပါဤယောဂီအပေါင်းတို့သဘာဝတရားများသူ့အလောက်သူလုပ်တဲ့ဆိုတာဘလိုဟပြောတာပါလဲနဂအတန်းကြရင်စိတ်ကတည်ရင် အဲ့ဒါသဘာဝတရားများသူ့လို့သူလှုပ်တာ။မျက်စိကမြင်တယ်။စိတ်ကလေးကသိတယ်။အဲ့ဒါသူ့လို့သူလှုပ်တာပေါ့။ပူစရာရှိရဲ့ဘူး रे ၊ဘူရိုသိတယ်၊နာစရာရှိတာနားတယ်၊နာရောသိတယ်။အဲ့ဒါသဘာဝတရားများသူ့လို့သူလှုပ်နေတာ။သူ့လို့သူလှုပ်တယ်လို့ဘာဖြစ်လို့ပြောသလဲ။ကိုယ့်ရဲ့လုံးလာပရောကတခုမှမပာရဘူးလေ။ အပန်းလေလာနေလေအဲနာရယန်လာပြီးကြားတော့လို့ပြောစရာမလိုဘူးနာတိတက္ကရဲဝင်သွားပြီးတော့မှသိလိုက်တာပါပဲဓာတိဝင်သွားပြီးတော့သိလိုက်တယ်တဲ့ဒါကြောင့်ယောဂိပေါံတော့သဘာဝတရားများသူ့အလို့သူလှုပ်ဆောင်နေခြင်းတာဖြစ်တယ်သူ့အလို့သူလှုပ်ဆောင်နေခြင်းတာဖြစ်တယ် ສະພາວະດຽວນີ້ທຸກລູກທຸກລູກສ້າງເນຈາກຈິນຕະဖြစ်ໄປ ယောဂီတို့ကသဘာဝတရားများကိုကြည်တဲ့အခါမှာဘိုလ်ကြည်စံဒီသဘာဝတရားတွေသူ့လုံးသူတကေကိုပဲလှုပ်ဆောင်နေကြတဲ့ငါရဲ့လုံလပရောဂလည်းမပါရပါယောလာငါရဲ့အာစိုက်ပုံလည်းတခုမှမပါရပါယောလာခြေစွန်းပြစည်းကလည်းမြင်နေတဲ့နာကလည်းကြားနေတဲ့မြင်မြင်တို့ကြားတို့သိနေတဲ့ခန္ဓာကိုယ်ကလည်းဖူလိုက်အေးလိုက်နာလိုက်ထုံလိုက်လည်လန်းလိုက် စေကလေကလည်းနလုံးအကြီးကလေးတွေးလိုက်နဲ့။ဟောခန္ဓာတစ်ခုလုံးဒီလိုလောက်ဆောင်နေကြတယ်။တစ်ခါမှမဖြစ်လို့ဒါတွေလောက်ဆောင်နေကြတယ်လေ။ဒီပစ္စည်းတွေနဲ့ဒီဆောင်ထားလို့ဒီပစ္စည်းတွေထွက်တဲ့သဘောပါပဲ။ဒီပစ္စည်းတွေနဲ့ဒီဆောင်ထားလို့ဒီပစ္စည်းတွေထွက်တာတဲ့ယောဂီတို့။ဒီပစ္စည်းတွေနဲ့ဒီဆောင်ထားလို့ဒီပစ္စည်းတွေထွက်တာ။ ဒီပစ္စည်းတွေနဲ့တိရောက်ထားလို့ဒီပစ္စည်းတွေထွက်တယ်။ပါဝင်တဲ့ပစ္စည်းများထွက်ပေါ်တဲ့သဘောပါဝင်တဲ့ပစ္စည်းများထွက်ပေါ်နေကြတာပဲပါဝင်တဲ့ပစ္စည်းများထွက်ပေါ်နေကြတာပဲ <clears> okay. <throat> ရည်လိုဖြစ်ပေါ်နေတဲ့သဘောတွေအလုံးသေးမှအဘောမဆိုးတဲ့သဘောလက္ခဏာပါတာလည်းတခုမှမရှိဘူးတဲ့အဘောသဘောလေးမပါဘူးအမတ်သဘောလေးမပါဘူးအဘောမသဘောဆိုတာမပါဘူး Mm-hmm. <clears throat> e da wosoale de Kuma maba a ma da wosoale da Kuma maba။ သဘာဝတရားတို့ဘာပဲဖြစ်ဖြစ်ခန္ဓာထင်မှာဘာပဲဖို့ပေါ်သဘာဝတရားလိုပဲရှုမှပဲပါကိုနဲ့မဆိုင်ဘူးလို့ကြည်ပေးပါကိုဖြစ်နေတာမဟုတ်ဘူးလို့နှလုံးသွင်းပေးပါကိုဖြစ်နေတာမဟုတ်ဘူးကိုနဲ့မဆိုင်ဘူးလို့နှလုံးသွင်းပေးပါ နာကျင်ကြိတ်ခဲတဲ့ထုံကျင်တဲ့သဘောမျိုးပေါလာရင်ရှင်းတော့ကိုမလုံမရှင်းနဲ့စိတ်ကလေးမတင်းထားနဲ့ဘာကြိုးတွေလဲချိုးချဗကုံကြိုးတွေလဲချိုးချပေါင်ကြိုးတွေလဲချိုးချသဘာဝကောပဲမြန်အောင်ကြဒါဒီငါမဟုတ်ဘူးငါဖြစ်တာလည်းမဟုတ်ဘူးကိုဆိုရင်ပြင်အပ်ဖြစ်ကံမလုံမဖြစ်အောင်နေမှပေါ့ယခုကတော့အဲ့ဒီလိုလေးနေလို့မရတဲ့သဘော အဲဒီလိုလေနေလို့မရဘူးတဲ့ อิญทมัยลายเยภะลุงเลโกภွญทาปุราปุปุณิเยลิเบปุราจีก็ขันษามะเนเนปุราจีก็ลมหยอดก็ด้วยโคกะปูเปมะไส้ก็ปูล่องมะเนพ่อโหลเรขันนาก็ยี้กะนาจินเปมะไส้ก็มะนาจินพ่อโหลเรถ้าจังบ่ไปผิดๆงามบ่ห่มกูงามบ่หู้สร้ตุอะตุมีเบถะหลองๆปูมะเนเนโน မိမိပဲထလောင်လောင <c oughs> ်စိုက်သေးမှချစ်ထားမနေနဲ့စောက်ကြိုင်းမနေနဲ့ဆယ်ကလေးကိုအေးချမ်းချမ်းလက်ထားပြီးတော့မှနှလုံးသွင်းပေး

ဘာပဲဖ yup ြစ်ဖြစ်ငံဖြစ်တယ်လို့စိတ်ထဲမှာတည်တည်လေးတော်မတင်မှတ်မိပါစဉ်နဲ့ကိုလောက်ရတ uh ာတခုမ like ှမပါဘူးကိုရေလုံလာဘယောကတခုမှမပါဘူးဒါကြောင့်ငါမဟုတ်ပါဘူးတဲ့ကိုရေလုံလာဘယောကတခုမှမပါဘူးကိုလိုခြင်းတလို့ပြုပြင်ထားလို့လည်းမရဘူးဒါကြောင့်ငါမဟုတ်ဘူးအဲ့ဒါဒီဗုဒ္ဓရဲ့ဇကာအနန္တလက္ခဏသုတ်တော်မှာအဲ့ဒီသဘောမျိုးဟောထားပါလေ ပြီးတော့ယောဂီတို့ဖြစ်တိုင်းလေးပြည့်နေတယ်တဘာဝတရားဆိုပြီးတော့တည်တံ့ దల လို့မမြင်မတည်တံ့ဘူးဖြစ်တိုင်းလေးပြည့်တယ်ကျတဲ့အချိန်မှာယောဂီတို့ခန္ဓာကိုယ်အခြေကြရာကြီးကလေဆက်ကန်တိုင်းမှာဆွေးမြေ့ယိုယွင်းအောင်မင်းနေတယ် တည် <59 Aub ain> းမ <mówi> ဲ <tendon> ့ပြေစီအာလုံးဟာလေပဲစက္ကန့်တိုင်းမှာဆွေးမြေ့ရွယွင်ပုံမနေနေတယ်တိပံလေးစက္ကန့်တိုင်းတော့ကြီးရင့်နေတာပဲယောဂီတို့နေတဲ့တိုက်တွေအိန္ဒိကတွေဂျောင်းတွေဓမ္မယုံတွေအာလုံးစက္ကန့်တိုင်းမှာကြီးရင့်နေတာပဲအက်စပါရဒိုက်စက္ကန့်တိုင်းမှာဖြစ်ပေါ်နေကြတာပဲစက္ကန့်တိုင်းမှာအက်စပါရဒိုက်တွေဖြစ်နေတယ် second time มาผิดบริญจะบาอีก second leg ก็อิจิญจ์ทําပြီးတော့ຫນလုံး twin ໄປလ ानंद စဉ်ສັນทําပြီးတော့ຫນလုံး twin ໄປပါ တကယ်လို့အေးချင်ချင်သာလှမ်းဆန်းဆန်းသာပြီးတော့နှလုံးသွင်းပေးကြရမယ် Nga so re adi, nga so re ahma denya ne, ka nga go ji go ro dong denpa tha ne. Saiga le go so cha, hama shi de lo le po. Pa jo re bakong jo re, bang jo re denpa tha ne. Pa jo re bakong jo re, bang jo re denpa tha ne, ka nga ji go so cha. အလုံးဟာတဘာဝတရားသူ့လုတ်သူလုတ်နေဖြစ်တဲ့မျက်လေးပြမှာတကယ်လုံးတော့ဒီမနေဘူးတွင်ခဲ့တဲ့ရည်ရည်ကလည်းဖြစ်ပြီးဒီသဘောဖြစ်ပြီးနာကျင်ခြင်းပူခြင်းတွန့်ကန့်ခြင်းကြာခြင်းအလုံးဖြစ်ပြီးကောင်းတာလည်းဖြစ်ပြီးမကောင်းတာလည်းဖြစ်ပြီးဒါပဲမဲ့မကြံပါဘူးခန္ဓာခြင်းမှာဘာသောဘာမကောမကြံဘူး ယခုလည်းဖြစ်နေစေအရှင်တန်းရင်တို့ပြဲ့မှန်းတဲ့ယခုလည်းဖြစ်နေစေပဲယောဂီတို့ဒါပဲမင်းအရှင်တန်းရင်တို့ပြဲ့မှန်းအရှင်တန်းရင်တို့ပြဲ့အရှင်တန်းရင်တို့ပြဲ့မှန်ပါပဲ Sai ga e chen chen le tha Tabawa de belo be phaw pyan phaw pyan belo be ထာဝရကြီးကငါတင်တဲ့အတင်နဲ့ငါဆူရတဲ့အတင်နဲ့ဘူလောင်းမနေနဲ့ဒါကသဘာဝတရားပဲသူတို့လှုပ်သူတို့လှုပ်နေကြတာပဲအချိန်တန်ရင်လည်းပြည့်မှာဆိုတော့ကောထိုင်ဘူးနေလို့ဘာထူးပါတော့ထိုင်နေလို့ထိုင်ဘူးနေလို့ကိုတို့တော့ပြောက်သွားမှာလားမပြောက်ပါဘူးဒါဖြင့်တကယ့်မှန်ကန်တဲ့လမ်းကြောင်းမှန်ကန်တဲ့ဖြစ်ရှင်းနည်းကဘာတုံးလို့မေးရဲ့ သူတို့ရဲ့သဘောကအမှန်တိုင်းတိလိုက်ခြင်းမှတပါကျန်တဲ့ <li> မရှိပါဘူးကျန်သူတို့သဘောကအမှန်တိုင်းတိလိုက်ခြင်းမှတပါကျန်တဲ့ <li> မရှိဘူးဖြစ်ကျန်တဲ့ <li> မရှိဘူးဒါဖြင့်ယောဂိရောဂဆက်ကလေးကိုအာရင်ချင်ထားပြီးတော့နှလုံးသွင်းပေးလိုက်ပါဆက်ကလေးကိုအာရင်ချင်ထားပြီးတော့နှလုံးသွင်းပေးလိုက်ပါ obyl sam အာရည်ယောဂီအပေါင်းသူတော်ကောင်းတို့ယောဂီတို့ဆလတ်ထိုင်လို့ဖြစ်စေမိမိတို့အစဉ်ပြေတဲ့ခန္ဓာကိုအာရည်ဘုတ်ဖြစ်ဆလတ်ရှုမန့်လို့ဖြစ်စေယောဂီတို့ nucleon twin بوا မြတ်내ကြရမယ်မြင်တိုင်းကြတိုင်းမှာငါမပါဘူးငါမဟုတ်ဘူး။ ఓ త ဘာ వా တရားတို့ကတို့လိုတို့လို့လှုပ်ဆောင်နေကြသင်တာဖြစ်တယ်လို့ nucleon twin ကြရမယ်။အလုံးဟာ త ဘာ వా တရားတို့လိုတို့လှုပ်ထပါပဲ။စိတ်လေအမှုရားစိတ်ကလေကအမှုရားကဒီသုံးခုပေါ့။ဒါအချင်းချင်းအဖြစ် အကြေအပြင်းတော့ဒါရုပ်တရားနန္တရားတွေသူတို့လှုပ်သူတို့လှုပ်နေကြတယ်လို့ရှုမှ بوا မြားအားထုတ်နေကြရပါမယ်မိမိယုတ်ယုတ်မနေရပါဘူးအမြဲတမ်းနှလုံးသွင်းရပါတယ်စကားပြောနေတဲ့နှလုံးသွင်းရတယ်အစာရင်ပေါ့ရင်နေရင်ထိုင်ရင်အလုံးအချိန်တိုင်းမှာနှလုံးသွင်းနေရပါတယ်